Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တငယ်ချင်းဘော်ဒါတွေကိုမြန်မာနိုင်ငံကလူတွေတော်တော်များများသိတဲ့ဒီက PUBG fan တွေအများဆုံးသိတဲ့တနက်လေးတစ်လက်အကြောင်းကိုတင်ဆက်ပေးခြင်းပါတယ်ဒီတနက်လေးကတော့ M416 တနက်ပဲဖြစ်ပါတယ်ကျွန်တော်လည်းနယ်စပ်ဒေသတစ်ခုကိုရောက်တော့ကအဲ့တနက်ကိုကိုယ်တိုင်ပြစ်ဖူးတယ် PUBG ဆိုရင်လည်းအဲ့တနက်ကိုပဲကင်တယ်ပြစ်လို့ကောင်းတယ်ကြိုက်တယ်သဘောကျတယ်တငယ်ချင်းမိတ်ဆွေတွေလည်းသဘောကျမယ်လို့ထင်ပါတယ်အဲဒါကြောင့်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပြပါခင်ဗျာM416 တနက်ကိုဂျာမန်လက်နက်ထုတ်ကုမ္ပဏီတစ်ခုဖြစ်တဲ့ Hacker and Cock ကုမ္ပဏီက2004ခုနှစ်မှာစတင်ထုတ်လုပ်ခဲ့တာဖြစ်ပြီးတော့ HK416 လို့လည်းလူသိများပါတယ်။ M416 တနက်ဟာ Gas Operated ချိန်မုံရေး Rifle တနက်အမျိုးအစားတစ်ခုဖြစ်ပြီးဆိုလိုတာကတော့ပြစ်လွတ်လိုက်တဲ့ကြည်စံရဲ့ရန်အားတန်းဝစ်အရှိန်ကိုပြန်လည်အသုံးပြုပြီးတော့မောင်းတို့ကိုပြန်စေပြီးကြည်ကိုတရောင်ချင်းပဲဖြစ်ဖြစ်အတွဲလိုက်ပဲဖြစ်ဖြစ်ပြစ်ခတ်နိုင်တဲ့တနက်အမျိုးအစားဖြစ်ပါတယ်။ဂျာမန်လက်နက်ကုမ္ပဏီ Hacker and Cock ဟာ1990ခုနှစ်လောက်မှာအမေရိကန်တပ်မတော်ရဲ့ data အထူးတပ်ဖွဲ့ကိုရည်ရွယ်ပြီးတော့ချိန်မုံရေး rifle တွေကိုစတင်ထုတ်လုပ်ခဲ့ကြရတာကနေ HNK ရဲ့ G36 ကိုစတင်ထုတ်လုပ်ခဲ့ပါတယ်။၎င်း rifle တနက်ကိုအဆင့်မြင့်တင်လာရတာကနေယခုအသုံးပြုနေတဲ့ M416 သို့မဟုတ် HK416 ကိုစတင်အသုံးပြုလာတာပဲဖြစ်ပါတယ်။ M416 တနက်ဟာ AR-50 အနွယ်ဝင်အမျိုးအစားတနက်ဖြစ်ပြီးတော့ M4 ကာဘိုင်ကိုအခြေခံထုတ်လုပ်ထားတာပဲဖြစ်ပါတယ်။ဒီနေရာမှာပြောချင်တာကတော့ M4 နဲ့ M416 ဟာတကယ်တော့မတူပါဘူး M4 တနက်တွေကတော့အမေရိကန်နိုင်ငံမှာထုတ်လုပ်ပြီးတော့ M416 တနက်တွေကတော့ဂျာမနီနိုင်ငံမှာထုတ်လုပ်တာပဲဖြစ်ပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့ M416 ရဲ့ specification လေးကိုချက်တော့ပြောပြချင်ပါတယ် M416 တနက်ဟာ 9.56 mm နေတိုးကြီးကိုအသုံးပြုပြီးတော့အလေးချိန်အဖြစ် 3.12 kg ကနေ 3.8 kg ထိအလေးချိန်ရှိပါတယ်တမနည်းရဲ့ကြီးထွက်နှုန်းကတော့၎င်းမှာတက်ဆင်ထားတဲ့ပြောင်းရှည်နဲ့တနက်တိုက်ပေါ်ကိုမူတည်ပြီးတော့900ကနေ900ပါမိနစ်ထိရှိပါတယ်။ M416 တနက်ရဲ့ထိရောက်မှုကတော့မီတာ900ထိရှိပြီးတော့ထိရောက်မှုအကောင်းဆုံးကတော့မီတာ200ကနေ300ကြားပဲဖြစ်ပါတယ်။ M416 တနက်ကို 416D, C, A5, A7 စသည်ဖြင့်မျိုးကွဲများစွာကထုတ်လုပ်ထားပါတယ်။ M416 တနက်ရဲ့မဂဇင်းတွေကတော့ G20 ကနေ30တောက်ထိထည့်သွင်းနိုင်ပါတယ်။ M416 တနက်ရဲ့လူကြိုက်များတဲ့အချက်ကတော့တနက်ဟာပေါ်ပါတယ်စွမ်းဆောင်ရည်ကောင်းမွန်တယ်ဒေနတွေကိုလည်းလိုသလိုရှေ့တွန်းနောက်ဆုတ်ပြုလုပ်နိုင်တယ်ပြီးတော့အကျန်းခံတာပဲဖြစ်ပါတယ် Hacker and Cock ကုမ္ပဏီဟာ M416 တနက်ကိုနိုင်ငံပေါင်းများစွာကိုတင်ဖို့ရောင်းချလက်ရှိပြီးတော့အဓိကအဖြစ်ပြင်သစ်ဂျာမနီအင်ဒိုနီးရှားနယ်သာလန်နော်ဝေးပိုလန်စလိုကဗီးယားတူရကီရဲ့အမေရိကန်အထူးတပ်ဖွဲ့တွေမှာအများဆုံးသုံးပြုလက်ရှိပါတယ် M416 တနက်ရဲ့နာမည်ကျော်ကြားစီတဲ့အချက်ကတော့2017ခုနှစ်အမေရိကန်အထူးတပ်ဖွဲ့ SIMT အစစ်ဟာအိုစမာဘီလာတွေကိုဝင်ရောက်စီးနင်းဖမ်းဆီးတုတ်တင်တဲ့အချိန်မှာအသုံးပြုခဲ့တဲ့တနက်ဖြစ်တာကြောင့်လည်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြောပြသွားတာကတော့ M416 တနက်အကြောင်းကိုဘူတူရအနေနဲ့တင်ဆက်ပေးသွားပါရဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့မိတ်ဆွေညီကိုအားလုံးတာယာချမ်းမြေ့တဲ့နေ့လေးပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။